အခုတော့အပတ်စဉ်အစီအစဉ်ကိုတင်ဆက်ပေးပါမယ်။ဆာဗီးယားနိုင်ငံသားနိုဗက်ဂျိုကိုဗစ်ချာပြင်သစ်အိုးပန်းကိုပူဆွဲပြီးတော့ Grand Slam ကို23ကြိမ်နဲ့အမျိုးသားဘက်မှအများဆုံးဆန်ကြိမ်တင်လိုက်ပါတယ်။ဥရောပ Champion League ဘောလုံးပြိုင်ပွဲမှာတော့ Manchester City အသင်းပူဆွဲပြီးတော့တစ်နှစ်အတွင်းဖလားသုံးလုံးရသွားပါတယ်။ဒီလိုတစ်ပတ်အတွင်းအားကစားသတင်းတွေကိုကိုရင်နိုင်ကစူးစီးတင်ပြပေးထားပါရခင်ဗျာ။မင်္ဂလာပါကျွန်တော်ရန်နိုင်ပါ VOA ရဲ့တပတ်တွင်းအောက်စားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Manchester City အသင်းကတော့ဥရောပ Champions League ကိုဘူးဆွဲပြီးတော့ Treble လို့ခေါ်တဲ့အရာဒီထဲမှာဖလားသုံးလုံးကိုရှာသွားခဲ့ပါတယ်။ Final ကိုစနေနေ့ကဒူရကီနိုင်ငံ Istanbul မြို့မှာကစားကြတာမှာ Manchester City အသင်းက Inter Milan ကိုတကောကိုမရှိနဲ့နိုင်ပြီးတော့ဥရောပ Champions League ဖလားကိုဘူးဆွဲသွားခဲ့ပါတယ်။ဒါဟာ Manchester City အသင်းအတွက်တော့ဥရောပ Champions League ဖလားကိုပထမဆုံးအချိန်ရတာလည်းဖြစ်ပါတယ်။မက်ဆီဒီအတွက်ဂိုးကိုတော့စပိန်ကွဲလဲလူရိုဒရီဂိုက68မိနစ်မှာသွင်းပေးခဲ့တာဖြစ်ပါတယ်။မက်ဆီဒီအသင်းဟာဒီပွဲနိုင်လိုက်တဲ့အတွက်1999ခုနှစ်တုန်းကမန်ချက်စတာယူနိုက်တက်အသင်းရခဲ့တယ်လို့မျိုးပရီးမီးယားလိဂ် FA ဖလားနဲ့ချန်ပီယံလိဂ်ဖလားသုံးလုံးကိုရပြီးတော့ Treble လို့ခေါ်တဲ့တရားစီထဲမှာဖလားသုံးလုံးရသွားခဲ့ပါတယ်။ချန်ပီယံလိဂ်ကိုနိုင်ရတာနဲ့ပတ်သက်ပြီးမန်ဆီဒီနီးပြဂွာဒီယိုလာကတော့ It was our year but in the past don't do it of course very incredibly satisfied for theအရင်တော့မဖြစ်ခဲ့ပေမဲ့ဒီကနေ့ကတော့ကျွန်တော်တို့နှစ်ပါအခုလိုချန်ပီယံလိဂ်ကိုအနိုင်ရပြီးအသင်းအတွက်ဖလား၃လုံးယူပေးနိုင်ခဲ့တဲ့အတွက်အရန်ကိုကျေနပ်မိပါတယ်အခုစိတ်ထဲမှာဘယ်လိုဖြစ်နေလဲဆိုတော့ချန်ပီယံလိဂ်ကိုအနိုင်ရလိုက်တဲ့အတွက်ခုနှစ်နှစ်အတွင်းမှာပရီးမီးယားလိဂ်5ကြိမ် FA ဖလား2ကြိမ်ကာရာဘောဖလား4ကြိမ်နဲ့ကွန်မြူနတီဒိုင်းတွေရတာကိုပါအတိအမှတ်ပြည့်တယ်လို့ခံစားရပါတယ်အကောင်းဆုံးအသင်းတွေတဲကတည်င်းဖြစ်ဖို့အတွက်ဥရောပမှာဘူဆွဲဖို့လိုပြီးဒါကိုကျွန်တော်တို့လုပ်နိုင်ခဲ့ပါတယ်အင်တာအသင်းကတကယ်အသင်းကောင်းတစ်ခုဖြစ်ပြီးတော့တွန်းတွန်းတက်တိုက်ကစားသလိုကစားပုံကလည်းတကယ်ကောင်းပါတယ်ဒါပေမဲ့တခါတရံတော့အခုလိုကံကောင်းဖို့လည်းလိုပါတယ်အရင်တုန်းကစပါးနဲ့ကစားတဲ့ပွဲတွေချဲလ်ဆီနဲ့ကစားတဲ့ဖိုင်နယ်ပွဲတွေမှာတော့ကံသိပ်မကောင်းခဲ့ပဲဒီနေ့ကတော့ကံတရားကလည်းကျွန်တော်တို့ဘက်မှာရှိခဲ့တာပါအင်တာအသင်းကိုအနိုင်ရဖို့ခက်ပါတယ်9-2ကစားကွက်ကအရန်ရှုပ်ထွေးပါတယ်။ဒါပေမဲ့အင်တာအသင်းကိုရောဒီပွဲမှာနိုင်အောင်ကစားနိုင်တဲ့ကျွန်တော်ရဲ့ကစားသမားတွေကိုတကယ်ကိုချီးကျူးပါတယ်။မန်စီးတီးအသင်းဟာတနင်္ဂနွေနေ့ကတော့တူရကီနိုင်ငံကနေမန်ချက်စတာမြို့ကိုပြန်ရောက်လာခဲ့ပြီးတော့တနင်္လာနေ့မှာတော့မန်ချက်စတာမြို့မှာလဲလဲအောင်ပွဲခံခဲ့ပါတယ်။မန်စီးတီးနဲ့အင်တာမီလန်တို့ရဲ့ပွဲနဲ့ပတ်သက်ပြီးတော့ပြည်ဝင်မြန်မာပိုင်းမှာနှစ်ပေါင်းများစွာအားကစားအစီအစဉ်တွေကိုတင်ဆက်ပြီးတော့အငြင်းစားယူသွားခဲ့တဲ့ဦးဝင်းအောင်ရဲ့အမြင်ကိုလည်းမေးကြည့်ထားပါတယ်။ကျွန်တော်မြင်တာကတော့ကအားလုံးကအဲ့ဒီလိုမန်စီးတီးပဲအလွယ်တကူနိုင်ပဲဂိုးလည်းတော်တော်များများရမယ်လို့ထင်ပါတယ်။ကျွန်တော်ကိုနိုင်ကလည်းပဲမန်စီးတီးကိုသဘောကျတယ်အားပေးတယ်နိုင်စေချင်တယ်အားပေးတဲ့လူကြောင့်ဖြစ်လို့အဲ့ဒါလိုပဲထင်တယ်။တကယ်တော့ပွဲကိုကြည့်လိုက်တဲ့အခါကျတော့ပွဲကိုကြည့်ကြည့်ရင်းမှဟိုအတော်ကိုထိတ်လန့်သွားပြအကောင်းလောက်အောင်အင်တာမီလန်ကခြေစုံပြနိုင်တော့ဘလောက်ထိများဖြစ်တယ်ဆိုလို့ရှိရင်ကအင်တာမီလန်ရဲ့ကစားကွက်ထဲမှာမန်စီးတီးကဘလို့မှဘလို့ကိုတည်လို့မရပဲနဲ့ရုပ်ပြက်ဆင်းပြက်ဖြစ်လောက်တယ်လို့ပြောမယ်ဆိုရင်တော့ပြောလောက်အောင်အခြေလေးစိုးနေတာကိုတွေ့ရပါတယ်စီးတီးကဝေအများကြီးသုံးနိုင်တယ်ဖက်ဖက်ကပလာတယ်အင်တာမီလန်ကတော့ကအဲ့ဒီလိုပတ်တယ်မှလဲပေမဲ့လို့ကဘလို့တင်နှစ်ပင်းရှင်ပြိုင်ကစားတဲ့အခါမှာစိတ်ဓာတ်တို့အင်တိုက်အားတိုက်တို့ဆိုတာကအင်မတန်လည်းအရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။နောက်တစ်ခုက under dog look ခေါ်တဲ့ဒီအသင်းကအများကြီးသူတို့က do or die ပေါ့လေနော်။ပေလဲအိတ်တို့ဖာပေါ့စူးစားကစားတဲ့ဆိုတဲ့အစင်လာအဲ့ဒီစိတ်ဓာတ်မျိုးကလည်းရှိပါပဲ။အဲ့တော့ Man City ကပေါ့လို့လားပါလားဆိုတော့မပြောနိုင်ဘူး။ဒါပေမဲ့လို့ခုနပြောသလိုနောက်ဆုံးပွဲပြီးတဲ့အချိန်ကျတဲ့အခါတော့မှအော်မန်စီးတီးနိုင်ပါသလားဆိုတာမျိုးပြောလို့ရတာအဲ့ဒါလို့ကျွန်တော်မြင်ပါတယ်ဒီဘက်မှာအင်တာမီလန်အသင်းဟာအများမျောလင့်ထားထပ်ပို့ပြီးတော့ကောင်းကောင်းကစားနိုင်ခဲ့ပြီးတော့မန်စီးတီးအသင်းကိုလည်းအချိန်ချင်းချင်းကြုံနိုင်ခဲ့ပြီးမဲ့နောက်ဆုံးမှာတော့မန်စီးတီးကပဲအနိုင်ရပြီးတော့အင်တာအသင်းချုံသွားခဲ့တာပါဒီဘက်မှာအင်တာအသင်းဘယ်လိုလိုအပ်ချက်တွေရှိသွားခဲ့တာပါလဲဘောလုံးပွဲကိုကျွန်တော်တို့ခန့်ငင်ခဲ့ပေါ့လေနော်ညီမအတန်ကနေပြီးတော့ဘောလုံးပွဲအတန်ထွက်တဲ့အခါမှာဦးဝင်းမြင့်ကအာဘောလုံးဝင်တော့မလို့ဗျာကန်ကောင်းလို့ကန်ကောင်းလို့အော်လီစီစီလေးလို့ပြောတဲ့အခါမှာဘောလုံးမှာကန်ဆိုတာရှိသလားဆိုပြီးသူညင်းခဲ့ပို့အခုအင်တာမီလန်ကိုကြည့်တဲ့အခါမှာလည်းပဲကျွန်တော်အဲ့ဒါလေးကောင်းတော့မှပြန်ပြီးပေါ်လာပါတယ်တကယ်တော့လည်းပဲဘောလုံးမှာ good luck ဆိုတာလည်းရှိပါတယ်နောက်တစ်ခုက
ဘလုံးအကြောင်းရေးတဲ့စောင်းမားတွေမှာလည်းပဲဒိမော့ရော့ခ်ကနတ်သမီးဘဘက်ကနေတယ်လဲဆိုတာမျိုးနဲ့ရေးလို့ရှိပါတယ်အဲ့ဒီတော့ကအင်တာမီလန်ဒီပွဲမှာရှုံးတာကတော့ကသူတို့ကတော့အဲ့ဒီလိုပဲဂိုးနတ်သမီးကသူတို့ကတန်ခေလို့သာရှုံးသွားတယ်လို့ပြောမဲ့သူလည်းပြောလို့ရပါတယ်ဥပမာဆိုကြပါစို့အင်တာမီလန်ကမာတီနက်မန်စီးတီးဂိုးပေါက်လာမှရလိုက်တဲ့ဘောလုံးကတကယ်လို့သာသူကသူ့ဘာသူကမသွင်းမနဲ့အင်တာမီလန်ဘောလုံးမှာတယောက်ယောက်စီကိုထိုးပေးလိုက်လို့ရှိရင်ဒီပွဲမှာအင်တာမီလန်ကလည်းကိုရသွားနိုင်ရှိပါတယ်အဲ့ဒီတော့ကဘောလုံးပွဲတစ်ပွဲမှာဝင်စင်းတဲ့ဘုံမဝင်ဘူးရစင်းတဲ့ဘုံမရဘူးဆိုတာတွေအများကြီးရှိတဲ့ခါကျတော့အင်တာမီလန်ကလည်းပဲအဲ့ဒီလိုပဲဂိုးကန်ခေပြီးတော့သာဒီပွဲမှာရှုံးသွားတယ်လို့ပြောလို့ရပါတယ်တင်နစ်ပြိုင်ပွဲတွေမှာတော့နိုဗောက်ဂျိုကိုဗစ်ကတော့ပြည်သစ် Open ကိုနိုင်ရပြီးတော့ Grand Slam ကိုလည်း23ချိန်နဲ့မြို့သားတွေဘက်မှာအများဆုံးရတဲ့သူဖြစ်စံချိန်တင်လိုက်ပါပြီပြည်သစ် Open မြို့သားတူချင်း Final ကိုတနင်္ဂနွေနေ့ကကစားကြတာမှာဂျိုကိုဗစ်နဲ့နော်ဝေးကကက်စပါရူတို့ကစားခဲ့ကြပြီးတော့ဂျိုကိုဗစ်က6-6-6-3-9နဲ့3ပွဲပြည့်နဲ့နိုင်ပြီးတော့ပိုဆွဲသွားပါတယ်ပြည်သစ် Open ကိုနိုင်ရပြီးတော့ Grand Slam Champion ဆုကို23ချိန်နဲ့အမျိုးသားဘက်မှာစံချိန်တင်အများဆုံးအနိုင်ရတဲ့ပတ်သက်ပြီးဂျိုကိုဗစ်ပြောတာကတော့ One of the biggest ones of course I knew that ဒါကအကြီးမားဆုံးအောင်မြင်မှုတွေထဲကတစ်ခုပါဒီပြိုင်ပွဲကိုဝင်တဲ့အချိန်မှာရောပြီးတော့ပွဲကစားတဲ့အချိန်တွေအထူးသဖြင့်တော့ဒီနေ့ကစားတဲ့အချိန်မှာသမိုင်းစံချိန်ဆိုတာကြီးရှိနေတယ်ဆိုတာသိပါတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကျန်တဲ့ပွဲတွေမှာလိုပဲပွဲကိုအနိုင်ရဖို့ပဲအာရုံစိုက်ပြီးအကောင်းဆုံးဖြစ်အောင်ပြင်ဆင်ခဲ့ပါတယ်ကျွန်တော်ရဲ့အဖွဲ့ကကျွန်တော်ကိုပွဲကိုအာရုံစူးစိုက်ပြီးအကောင်းဆုံးကစားနိုင်အောင်ပြင်ဆင်ပေးခဲ့ပါတယ်နောက်ဆုံး root ရိုက်ချက်အပြင်ထွက်သွားတဲ့အချိန်ကြမှာစိတ်ကိုလျှော့ချလိုက်နိုင်ပြီးပျော်မိပါတယ်အခုလိုအနိုင်ရပြီးအများဆုံးအဖြစ်စံချိန်တင်နိုင်ခဲ့တဲ့အတွက်အယံပျော်ပြီးအယံလည်းဂုဏ်ယူပါတယ်ဂျိုကိုဗစ်အတွက်တော့ဒါကပြင်သစ် Open ကို3ချိန်မြောက်ပိုဆွဲတာဖြစ်ပါတယ်ဂျိုကိုဗစ်ဟာ Australian Open ကို10ချိန် Wimbledon ကို9ချိန်ပြင်သစ်နဲ့ American Open တွေကို3ချိန်စီပိုဆွဲထားတာဖြစ်ပါတယ်ဒါကြောင့်သူဟာတင်းနစ်ပြိုင်ပွဲတွေမှာကြီးလေးကြီးလို့ခေါ်တဲ့ Grand Slam ပြိုင်ပွဲအတိုင်းကိုအနည်းဆုံး3ချိန်စီပိုဆွဲမှုတဲ့ပထမဆုံးလူလည်းဖြစ်ပါတယ်အမျိုးသမီးတူးချင်း Final ဘက်မှာတော့ Poland နိုင်ငံကကမ္ဘာအဆင့်တစ် Iga Swiatek ကအနိုင်ရပြီးတော့ပြင်သစ် Open ကို3ချိန်မြောက်ပိုဆွဲသွားပါတယ်မြို့သမီးတူချင်း final ကိုစနေနေ့ကကစားတာမှာတော့ Iga Swiatek က Czech နိုင်ငံက Carolina Muchova ကို 6-5-6-4 နဲ့အကျိတ်နဲ့ကစားပြီးတော့အနိုင်ရသွားခဲ့တာပါဒါဟာ2008ခုနှစ်က Justin Hahn နဲ့နောက်ပိုင်းမှာတော့မြို့သမီးတွေဘက်မှာပထမဆုံးအကျိတ်ပြည်သူ့ဘက်ကို 2-0 ပြန်ပြီးတော့အနိုင်ရတာဖြစ်ပါတယ်ခင်ဗျာ